မျောငေး12ချစ်ချင်းမြတ်တာမှာဘယ်တော့မှတန်းတက်ခွင့်မရတဲ့အောက်တန်းအသင်းသတင်းမှာချစ်ချင်းမြတ်တာမှာဖလားရဖို့ဘယ်တော့မှမတည်ကြတော့ပါလှပတဲ့နာကျင်မှုတွေဟာတကယ်ရှိပါတယ်လှပတဲ့လွဲချော်မှုတွေဟာတကယ်ရှိပါတယ်အဆုံးသက်တည်ကြတဲ့တိုက်စစ်မှုတူရှောထိုးဖြတ်ထုတ်ခံလိုက်ရတယ်လို့ပေါ့ဖီနစ်ငန်ဟာကြောက်တောင်နံရံကိုအသက်နဲ့ရင်ပြီးဝင်တိုက်ခဲ့ပေမဲ့ပြန်လဲမရှင်သန်နိုင်ခဲ့ပါပြန်လာမယ်ဆိုတာခုဘဝလားနောက်ဘဝတစ်ခုအတွက်လားငါကလည်း secret ပြာကိုတော့အသက်နဲ့ရင်ပြီးချွေခြင်းနဲ့ဆိုတာမျိုးယူမိုက်မှုဟာစေးမမီဘူးယူမိုက်မှုဟာစေးမတိုးဘူးယူမိုက်မှုဟာကျွမ်းနေတဲ့ယောဂအဲ့ဒီယောဂတဲ့ငါဟာကိုယ့်ကိုယ်ကိုမီးစာလိုပြစ်ထည့်ထားတာလေတွေကလည်းမျက်နာကိုပလိတ်ဓာတ်နဲ့ချစ်တယ်လို့ငါတိုက်ခတ်နေမိပုံဟာတုံရင်နေတော့တာပဲငါတုံရင်နေမိပုံဟာထိတ်လန့်စရာပဲပူပြင်းလောင်မြိုက်မှုမရှိရင်အဲ့ဒီငရဲဟာအတူကြီးဖြစ်နေမှာပေါ့ကျွမ်းမြေလောင်မြိုက်မှုမရှိတဲ့ငရဲဟာတော်တော်ပြင်းစရာကောင်းပါပဲပျော်ခြင်းလို့ထားခဲ့မယ်ဆိုပျော်စေခြင်းလို့နေခဲ့မှာဇလန်းမှာရှင်ကျန်နေရသူဟာဇလန်းမှာအသက်ရှင်ရဲ့ကြံနေရခဲ့ရသူဟာဇက်လိုက်လိုလဲကြပေါ့ဇက်လိုက်ဟာလဲလူချမ်းလိုတည်ရတော့မှာပေါ့တိတ်ဆိတ်ကွဲချင်နေတဲ့အခန်းဟာမီးမမိတ်ပဲခြံခဲ့တယ်တိတ်ဆိတ်ငြိမ်သက်နေတဲ့အခန်းကိုတကားမပိတ်ပဲထားခဲ့တယ်ခွေးဘဝရောက်ရင်ခွေးလိုနတ်ဘဝရောက်ရင်နတ်လိုဆက်လက်မျောငေးနေခြင်းလို့ကိုရှာ